မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဆလာပြည်တာညွှန်ကြားမှုဌာနမှာ2022ခုနှစ်အေပီလ15ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအမှုချိန်များမှာနေပြည်တော်မှာ38ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့ရန်ကုန်မြို့နဲ့မန္တလေးမြို့တို့မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်စီတို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျိုလူမှာဖမ်းဝင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပင်နဲ့ပင်္ဂလားပင်လယ်တို့မှာတည်ရနေငယ်ဖြစ်ထွန်းနေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတည်ရနေငယ်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတည်ရတင့်တင့်မှတိမ်ထူထပ်နေတာကိုတွေ့ရပါဗျ။ပင်္ဂလားပင်လယ်ရောခြေနေရတော့ကပ်ပလီပင်လယ်ပင်နဲ့ပင်္ဂလားပင်လယ်တို့မှာတည်ရနေငယ်ဖြစ်ထွန်းနေပါဗျ။မြန်မာပင်လယ်ပင်မှာလိုင်းနေငယ်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြန်မာမြန်မာကမ်းဝင်းတချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မွန်းတဲ့အချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာအနှံ့ပြ၊စကိုင်းတိုင်းဒေသကြီးထပ်ပိုင်းမှာနေရာစိတ်စိတ်ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္လေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနေပြီးတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည်ရတင့်တင့်ဖြစ်တော်မှာမယ်နေပြည်တော်နဲ့ဤတဝိုင်းအတွက်မနက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည်ရတင့်တင့်ဖြစ်တော်မှာမယ်အနေဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မနက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတည်ရတင့်တင့်ဖြစ်တော်မှာမယ်အနေဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းအတွက်မနက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အနေဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာစိတ်စိတ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။ဒါမဲ့စနေနေ့ကနေရလဲများအတွက်မိုးလေဝသအခြေအနေခန့်မှန်းချက်များမှာနေပြည်တော်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မန္တလေးတိုင်းဒေသကြီးမှာလည်းနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။2022ခုနှစ်ဧပြီလမှမေလအထိဖြစ်ပေါ်နိုင်တဲ့လာနီညာအခြေအနေတည်ရင်အီကွေဒါနီရှိအပူပိုင်းပစိဖိတ်ဒီမိုကရေစီရဲ့ပင်လယ်ရေမျက်နှာပြင်ပူချိန်နဲ့လေတုဖြစ်စဉ်များမှာအားအနေငယ်ရှိတဲ့လာနီညာအခြေအနေတို့ရောက်ရှိနေပါတယ်။နိုင်ငံတကာမိုးလေဝသဌာနများရဲ့တင်ချပုံစံပြုမော်ဒယ်များခန့်မှန်းချက်အရအခုလက်ရှိမှာမေလအထိအားအနေငယ်ရှိတဲ့လာနီညာအဆင့်မှာဆက်လက်တည်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။လာနီညာဖြစ်စဉ်ဟာပစိဖိတ်ဒီမိုကရေစီမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော့လေအဆိုပါလာနီညာဖြစ်စဉ်ကြောင့်အကျိုးသက်ရောက်မှုမှာရေဘူးရအပြင်ကပ်ပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်တို့မှာမုန်တိုင်းများပုံမှုဖြစ်ပေါ်လာနိုင်ခြင်းအရှေ့ဘက်မှာလေပွေလိုင်းများတိုက်ခတ်ခြင်းအချိန်ကာမဟုတ်ဝိုးရွာသွန်းမှုဖြစ်စဉ်များပုံမှုဖြစ်ပေါ်လာခြင်းစတဲ့ရာသီဥတုဖြစ်စဉ်များဖြစ်ပေါ်လေးရှိပါတယ်လာနီညာဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေများအချိန်နဲ့တပြေးညီဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါတယ်ဝိုးကြိုကာလအတွင်းဖြစ်ပေါ်တတ်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍ကျော်တင်တရီပေးနှိုးစော်ချက်မြန်မာနိုင်ငံရရမှာမိုးကြိုကာလဖြစ်တဲ့ဧပြီလလယ်မှာမြန်မာနိုင်ငံတို့အနောက်တောင်ဘက်သို့လေမဝင်ရောက်မီကာလအတွင်းလေထုမငြိမ်မတက်မှုများကြောင့်၎င်းနေပူချိန်များတဖြည်းဖြည်းမြင့်တက်လာရမှာအပူပြန်တက်သိမ်းများဖြစ်ထွန်း၍မိုးလဲညက်နေပိုင်းတို့မှာမိုးတိမ်တောင်များဖြစ်ထွန်းခြင်းကြောင့်၎င်းလေပြင်းများတိုက်ခတ်ခြင်းလေပြင်းနှင့်အတူထစ်ချုံခြင်းမိုးကြိုပစ်ခြင်းလျက်စီးလက်ခြင်းမိုးရီကျွေခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။လေပြင်းတိုက်ခတ်စဉ်မြေပြင်ရေပြင်တွေဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။အကြံပြုချက်တို့ဖြစ်ပါ၍ပြည်သူများအနေဖြင့်မိုးကြိုကာလဖြစ်တဲ့ဧပြီလလယ်မှာမြန်မာနိုင်ငံသို့အနောက်တောင်ဘက်သို့လေမဝင်ရောက်မီကာလအတွင်းဖြစ်ပေါ်လာနိုင်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍အထူးကိပြုနေထိုင်ကြပါရန်နဲ့ပြည်တွင်းလေကြောင်းပြန်တမ်းရေးနဲ့ရေချောင်းခီးစဉ်များအနေဖြင့်လဲကြိုတင်သတိပြုနိုင်မှာရန်အတိပေးနှိုးဆော်အပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ